တော့မင်္ဂလာပါမင်္ဂလာပါဟုတ်ဒီနေ့လင်းစုလို့ရောက်တယ်လားဟုတ်တယ်ကျမကစီဇန်2ကိုသိန်းကျော်ရဲ့အဲ့အချစ်စစ်ဆိုတဲ့သချင်းလေးတစ်ပုဒ်ကိုလာပြီးတော့ဆိုပေးတာပါအဲ့အဲ့ဒီသချင်းလေးကကိုစန်းသွင်းနားမတူရေးခဲ့တဲ့သချင်းလေးပါအရင်တော့ကျမအဲ့သချင်းကိုလည်းမကြဘူးဒါအရှင်းဆုံးပြောပြရလို့ရှင်သူကရင်လည်းပြောပါတယ်ဒီသချင်းနေစပြီးတော့တဲ့ရေးတဲ့အချိန်တော့အားတဲ့မဆွေရတော့မှာပဲတဲ့ဘမယူမှာမရှိတော့ဘူးတဲ့နိုင်ငံခြားကိုရောက်နေပြီအဖြစ်ဖြစ်လောက်ပါတယ်လို့ကျမ68ခုနှစ်လောက်ကယောက်ျားနောက်ကိုလိုက်သွားတာဆိုတော့လေဒါပေမဲ့သူသချင်းလေးတွေကအခုချိန်ထိဟိုခင့်မိနေတော့နောက်ပြည့်ရဲ့အခါကျတော့ဟိုဘယ်လိုပြောပြရမလဲစိတ်ထဲမှာသူအဟိုးအရင်ကတည်းကရေးထားရဆိုပေမဲ့အခုအချိန်နဲ့လဲဟိုဟာမသွားပဲနဲ့ဟိုခစ်ဆန်နေသေးတဲ့သချင်းလေးတပုတ်လို့လည်းပြောလို့ရတယ်အစတော့ကတော့တယောက်တည်းပဲဆိုတာဒါပေမဲ့အခုကမဆွေတို့နှစ်ယောက်ဇုံရဲဆိုထားတာလေးပါသချင်းလေးကအတိတ်ပဲလေးရတော့ဟိုအိမ်နောင်ကျသွားတဲ့လင်မယားနှစ်ယောက်ရဲ့တခါတလေကြလို့ရှိရင်ဘယ်လိုပြောပြရမလဲဟိုနည်းနည်းကတော့ကစားဖြစ်ကြတဲ့ခါမျိုးကြလို့ရှိရင်သူ့ကိုလည်းကိုကစကားမပြောချင်ဘူးကို့ကိုလည်းသူကစကားမပြောချင်ဘူးအဲ့ဒီခါမျိုးကြလို့ရှိရင်တယောက်နဲ့တယောက်မခေါ်မပြောနဲ့အိတ်ရတဲ့ကြတော့ကြောပီးပြီးတော့အိတ်လိုက်ကြတယ်ပေါ့လေဒါရုပ်ရှင်လည်းနည်းနည်းဆန်နေပေါ့နှစ်ယောက်ကအတူတူပြန်ပြီးမျက်နှာချင်းဆိုင်လှည့်လိုက်တဲ့အချိန်မှာတယောက်နဲ့တယောက်ချိန်ပြီးတော့ဒါကစိတ်ထဲမှာတည်းကချစ်ထားတဲ့စိတ်တရားရှိထားပြီးသားလေဒါအဓိကဒါပဲလေအဲ့တော့အဲ့လိုမျိုးဖြစ်တဲ့အခါကျတော့ရံဖြစ်ဖို့မေ့သွားပြီးတော့တယောက်နဲ့တယောက်ပျော်ပြီးတော့ကြီးမိလိုက်ကြတယ်တဲ့အဲ့တော့ရံဖြစ်တဲ့ရံပွဲမဖြစ်တော့ဘဲနဲ့ဒါကြေးအေးသွားတယ်ဆိုတဲ့သဘောလေးပေါ့နော်သချင်းလေးရဲ့ပုံစံလေးကအဲ့တော့ချစ်စရာလေးလည်းကောင်းတယ်ဘတ်ဆွေတဲ့ကိုသားလုံးတော့ဘယ်လိုပုံစံလေးနဲ့ဘယ်လိုလဲဆိုတော့အခုကိုပက်ထရစ်ကဟိုဒီသချင်းတစ်ခုလုံးကိုသချင်းရဲ့အာစာသားတစ်ခုလုံးကိုနားထောင်တဲ့အခါကျတော့မာသချင်းတစ်ပုတ်လုံးရဲ့အဓိပ္ပာယ်ကိုနားလည်တဲ့အတွက်ကြောင့်မလို့မဆွေတို့ကအစအဆုံးကိုဝန်းတစ်ခေါက်ဆိုလိုက်တယ်အဲ့တော့ယောက်ျားလေးဆိုရဲတပိုက်ရဲ့မိန်းမလေးဆိုရဲတပိုက်ရဲ့ပဲခွဲပြီးတော့ကျန်တာလေးအကုန်လုံးကအတူတူစာသားအတူတူတွေမှာအတူတူတွဲဆိုတယ်ဒါပေမဲ့ကိုသားတော်ကဟာမနီလိုက်တဲ့အချိန်မှာမဆွေကမိန်းဆိုတယ်မိန်းမယ်လို့ဒီပေါ့အဲ့လိုမျိုးလေး part ကိုခွဲထားပြီးတော့သချင်းလေးကို arrange ကိုလှလှလေးဖြစ်အောင်လုပ်ထားပါတယ်မဆွေတော့ဟုတ်ပါလိမ့်အကူတာတို့နဲ့ဘယ်လိုလေးတွဲညီလေးဆိုဖြစ်တာလဲအော်ဒါကတော့ကျမတို့ရဲ့ season 2ကိုသိန်းကျော်ရဲ့အစီအစဉ်ပါအဲ့တော့ကိုသိန်းကျော်ကနေပြီးတော့ဒီသချင်းလေးကိုလည်းဟိုဒီဇုံတွဲလေးလဲစိုးစေခြင်းတယ်ပေါ့လေအဲ့ဒါကြောင့်မလို့ကိုတာတွန်းရဲ့အတန်လဲသူကဘာပဲပြောပြောခုချိန်ထိနုပြုံနေပြီးတော့သူကလည်းတကယ့်ကိုအတန်တုံးကလည်းကိုခင်မောင်တို့လိုအတန်မျိုးပါအဲ့တော့ကျမလည်းအခုမှသူရဲ့အတန်ကိုကြားဘူးလားဆိုတော့သူလည်းတော်တော်ကိုအတန်ကောင်းပြီးတော့တော်တော်ကိုဝါသနာပါတဲ့ဆိုရှင်တယောက်ပါအဲ့တော့ကျမနဲ့သူနဲ့အဲဆိုတဲ့အခါကြာလို့ရှိရင်တော့လိုက်လိုက်ဖက်ဖက်ကလေးပြိတ္တတိနားထောင်အောင်ပါပေါ့နော်ဟုတ်ကဲ့ပါအဲ့တော့မဆွေတောင်ဘာဖြစ်လို့လက်ခံပြီးဆိုလိုက်တယ်လို့ပြောမလဲဘယ်လိုအကြောင်းရှိတယ်နောက်ထပ်ဘယ်လိုအကြောင်းရှိရောလဲအမမကတော့အဓိကမဆွေဒီအမေရိကန်ကနေပြီးတော့ဒီကိုပြန်လာတဲ့အချိန်မှာအမေရဲ့ကျမရေးကြောင့်သာမဆွေရအဓိကထားပြီးပြန်လာတာပါနုပညာအလုပ်ကိုလုပ်မယ်မလုပ်ဘူးဆိုတဲ့ဥစ္စာကတော့50-50ပေါ့နော်အဲ့လိုလေးပဲစိတ်ကူးထားတာအဲ့ဒီအချိန်မှာကိုသိန်းကျော်ကနေဆက်သွယ်လာပြီးတော့မဆွေရိုက်ကူးရေးရိုင်းမပါဘူးဒီသချင်းလေးကိုသချင်းမဲဆိုပေးရမှာကျွန်တော် YouTube ပေါ်ကနေပြီးတော့အဲ့ဒါလေးကိုလုပ်ချင်တာမလို့မဆွေရသချင်းအသစ်ကလေးလည်းဖြစ်တာပေါ့အဲ့ဒါလေးကိုကျွန်တော်ကိုကိုပက်ထရစ်လည်း arrange လုပ်မှာဆိုတော့မဆွေရကိုလူရင်းနေကြီးပဲမဆွေလည်းအပန်းမကြည့်ဘူးပို့ပါပါလေးပဲဆိုတော့ကျွန်တော်ကိုဆိုပေးလို့ရမလားဆိုပြီး तू ကကျွန်မကို willingly ကျွန်မကို request လုပ်လာပါတယ်ဒါကြောင့်မလို့ကျမကဒီသချင်းလေးကိုဆိုဖြစ်ပါတယ်။မဆွေကျွန်တော်တိတိတော့မဆွေသချင်းဆိုနည်းနည်းပါတာလားဒါမှမဟုတ်ပွဲတွေတိတ်လက်မခံဖြစ်တာလား။မမတကယ်တမ်းပွဲကိုလက်မခံတာပါ။ပွဲကိုလက်မခံဖြစ်တာဘာဆိုတာမဆွေမမပြေကိုပြန်လာတဲ့အဓိကရည်ရွယ်ချက်ကခုနပြောသလိုကျမအမေကြောင့်လေ။အမေက August 13မှာ89ပြည့်သွားတယ်ဆိုတော့90တဲ့ရောက်သွားပါပြီ။အဲ့တော့သူ့ရဲ့ကျမရေးကိုလည်းကျမအနေနဲ့စိုးရိမ်နေပြီးရဲ့ခါကျကျမအဝေးမှာလည်း3နှစ်လောက်หนีလိုက်တဲ့အချိန်မှာသူနှစ်တိုင်းဆေးုံတက်ရတာကိုကျွန်မဟိုကနေပြီးတော့ကျွန်မသိပ်ပြီးတော့အားမရအောင်စိတ်လက်သိမ့်မချမ်းသာဘူးအဲ့တော့ဒါကြောင့်မလို့အနီးကပ်ကျွန်မပြန်လာပြီးတော့ကျွန်မအမေကိုလည်းနည်းနည်းကြည့်ကျင်နေပေါ့နော်ကြည့်ရှုကျင်နေနောက်တစ်ခါကျတော့သူလည်းအသက်60ဆိုတော့သူဘယ်လောက်အထိနေနိုင်မလဲဆိုတာလည်းကျွန်မလည်းမှန်းနိုင်ဘူးလေအဲ့တော့ကျွန်မရောက်နေတဲ့အချိန်လေးမှာအမေကိုကျွန်မအကောင်းဆုံးပြုစုမယ်အမေဖြစ်ချင်တဲ့ဆန္ဒတွေကျွန်မအခုအကုန်လုံးလုပ်ပေးမယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်မဘာလို့ဘာမှမလုပ်ဖဲနဲ့အမေနားမှာပဲနေနေတဲ့သဘောပါပဲအမေကျမရဲ့အခြေအနေကအမေကျမရဲ့အခြေအနေကတော့ကောင်းလားလို့ပြောရလဲကောင်းတယ်မကောင်းလားဆိုတော့လည်းအကောင်းကြီးမဟုတ်ဘူးအဲ့တော့အဲ့ဒီနှစ်ခုကြားထဲမှာပဲဖြစ်နေတာပေါ့ဘာကြောင့်လဲဆိုတော့ကျွန်မတို့တောင်မှပဲကျမအောင်နေနေကြရတာလေဒါအကုန်လုံးကအဲ့တော့60ဆိုတဲ့အသက်တစ်ခုမှာတော့သူလေသူအရှိန်နဲ့သူဟာနဲ့သူတော့လည်းရှိနေပြီဆိုတော့အဆိုးကြီး
မဟုတ်ပင်မဲ့လေဘေးနာတယောက်ကတော့ဟိုခဲလုံးနေရတဲ့ရွယ်တော့ရောက်သွားပြီစိတ်သာဆောင်တာလူကတိတ်မလိုက်နိုင်တော့ဘူးတချင်းဆိုတာဆိုချင်တာတိတ်မဆိုနိုင်တော့ဘူးအဲ့တော့ဒါပေမဲ့မဆိုနိုင်ဘူးလို့ပြောလို့ရှိရင် तू ကလက်မခံချင်ဘူးဆိုနိုင်သေးရဲ့လို့ပြောမှာပဲလေဒါကတော့အမှုပညာသမားပဲဟုတ်တယ်မလားအဲ့တော့ကျွန်မပြောချင်တာလုံနိုင်တဲ့ဟာလေးကို तू ပေါ့ပေါ့ပွားပွားနဲ့လုံနိုင်သလို तू စိတ်ပျော်အောင်ထားပါတော့လေအခုဆိုရုပ်ရှင်ကဲအမီစပေးပွဲတွေပဲသူသွားခြင်းနေအဲ့အမျိုးကြလို့ရှိရင်ကျမတို့ကသူသွားနိုင်အောင်ကျမတို့ကအများကြီးသူ့ကို support လုပ်အောင်ပဲပံ့ပိုးရမယ်ပေါ့နော်တက်တောင့်တက်တာနဲ့သွားနိုင်အောင်သူသွားရေးလာရေးနေထိုင်ရေးအစအရာအကုန်လုံးအဆင်ပြေအောင်ဘာကြောင့်လဲဆိုတော့မိမတယောက်ရှိနေရနဲ့မရှိဘူးဆိုတာနဲ့ကတော့အင်မတန်ကိုကြွားပါတယ်နောက်တစ်ခုကလည်းမရှိတော့ဘူးဆိုတော့မှလှုပ်ပေးနေတာတွေမလှုပ်ခိုင်းမလှုပ်လိုက်ရဘူးဆိုတဲ့ regret ကိုလည်းကျမလုံးဝမဖြစ်ချင်ပါဘူးဒါကြောင့်မလို့ကျမအနေနဲ့ကအဖေနေမကောင်းတော့ကလည်းကျမနှစ်အလားတည်းအကြာကြီးကျမပြန်လာပြီးပြုစုတယ်။အမေအခုလိုရှိနေတဲ့အချိန်မှာလည်းကျမရအောင်ပြန်လာပြီးတော့ကျမတတ်နိုင်တယ်လို့ပြုစုမှာပဲလေ။အဲ့ဒီအတွက်ကြောင့်မလို့ regret မဖြစ်ချင်ဘူး။အဖြစ်နိုင်ဆုံးအတတ်နိုင်ဆုံးကျမလှုပ်ပေးနိုင်တဲ့လောက်ကိုစွမ်းကုန်လှုပ်ပေးဖို့ကျမအဲ့ဒါကြောင့်ပြန်လာတာ။ဒါကြောင့်မလို့လည်းတခြားပွဲတွေတိတ်မဆိုးဖြစ်တာပါ။ဆိုးဖြစ်ဖို့တော့ရှိတယ်ဒါပေမဲ့ကျမခက်ကြဲကြဲပဲဆိုမယ်။ဘာကြောင့်လဲဆိုတော့အမေကိုလည်းစိတ်မချရတဲ့ကြောင့်မလို့အမေကိုလည်းကျမပြန်ကြည့်ရမယ်ပွဲတော်လည်းဆိုမယ်ဆိုတယ်ဆိုရဲဥစ္စာကြာတော့ကိုယ့်ရဲ့အမှုပညာဝါသနာပေါ့နော်ရုပ်ရှင်ပြန်ရိုက်မလားလို့မင်းရင်တော့ရုပ်ရှင်တော့ကျမမရိုက်ချင်တော့ဘူးဒါအရှင်းဆုံးပြောပြကျမအိုက်တင်လောက်ထားလဲမေ့သွားပြီအဲ့တော့ကျမကြမ်းမအောင်နေမယ်ကျမပျော်အောင်နေမယ်ကျမခီးရီသွားမယ်ကျမစိတ်ထဲမှာဒါပဲရှိတယ်ကျမအလှတန်းလုပ်မယ်အဓိကဒါပဲရှိရောကျမမိဘကိုကျမအတတ်နိုင်ဆုံးကျမစောင့်ရှောက်မယ်အဲ့ဒါပဲအဲ့တော့အဲ့ဒီဟာတခုနဲ့ကျမသွားနေပြီ။ဘာကြောင့်လဲဆိုတော့ဟိုတချင်းဆိုတာငွေကြီးဘာညာတာကအဲ့ဒါတွေကကျမအတွက်ကသိပြီးတော့အဓိကအနေနဲ့မကြတော့တလို့ပဲ။စိတ်ချမ်းသာဖို့ကျမဖို့အဲ့ဒါအရေးအကြီးဆုံးလို့ကျမထင်တယ်။ဒါအသက်အရွယ်တခုရလာတဲ့ခါကျလို့ရှိရင်အကုန်လုံးအဲ့ဒါတီးကြပါလိမ့်မယ်။သူများကြီးတင်ပါလေ။